မင်္ဂလာပါရှင်ကျမတို့အတွက်ဥပဒေအစီအစဉ်ကနေဒီတစ်ပတ်အတွက်တင်ဆက်ပေးမှာကတော့မြန်မာတိုင်းဝန်ထဲမှာအမျိုးသမီးများ Facebook စာမျက်နှာမှာအများဆုံးမေးမြန်းလာတဲ့မေးခွန်းတွေထဲကတချို့ကိုဥပဒေရေးရာကူစားရေးဖွဲ့မြန်မာရဲ့တရားလွတ်တော်ရှင်နေဒေါ်လာလိုင်နဲ့တရားရုပ်တော်ရှင်နေတော်လာလိုင်နဲ့တရားရုပ်တွေ့ဆုံမေးမြန်းပေးသွားမှာပဲဖြစ်ပါတယ် မင်္ဂလာပါဟုတ်ကဲ့ရှင်မင်္ဂလာပါပထမအောင်ဆုံးဒီနေမယားနေအောင်နိုင်ငံသားမှာအလုပ်လုပ်နေတဲ့နေမယားနေအောင်ဒီမိမဖြစ်သူကမြန်မာပြည်ကိုခဏပြန်လာတဲ့အခါမှာတဲ့ရန်ကြာရီးစားရသွားတယ်ပေါ့နော်ရသွားတယ်နောက်ဆုံးဒီအနှစ်ကျောက်လိုက်ရမယ်ဆိုလို့ရှိရင်နောက်ဆုံးယောက်ျားသူ့အမေအိမ်ခဏသွားမယ်ဆိုပြီးတော့ပြန်မလာတော့တာပေါ့ပြန်မလာတော့ဒီနေမယားကွဲတဲ့အနေထားလေးမှာပေါ့ဆိုတော့က
ကလေးဆောက်ရှောက်ခွင့်ပေါ့နော်ဟုတ်ကဲ့ယောက်ျားနဲ့မိန်းမဆိုလို့ရှိရင်ဘယ်သူကဆောက်ရှောက်ခွင့်ရမလဲပေါ့နော်ဖြေကြပြပါအောင်ရှင်အဲ့တော့ဒါကကလေးအုပ်ထိန်ခွင်းနဲ့ဆိုင်တဲ့ကိစ္စပေါ့နော်ကလေးအုပ်ထိန်ခွင်းဆိုလို့ရှိရင်ကျမတို့အတွေ့အကြုံရပြောမယ်ဆိုလို့ရှိရင်ကလေးအုပ်ထိန်ခွင်းကယောက်ျားလဲ6ခွင်းရှိတယ်လို့မိန်းကလေးလဲ6ခွင်းရှိရပေါ့အဲ့တော့ကလေးရဲ့ဒီပေါ့ဘယ်မှာနေမလဲဆိုတာကလေးရဲ့ကောင်းကျိုးကိုရှေ့ရှုပြီးတော့တရားရုံးကဆုံးဖြတ်ပေးပါလိမ့်မယ်တကယ်လို့ကျမတို့အရင်ဆုံးဖြတ်ထားတဲ့အမှုတွေရဆိုလို့ရှိရင်နေပေါ့အချင်းစာရိုက်တာအောက်ထိန်ခွင့်ရ6တက်သူအမျိုးသမီးဖြစ်ဖြစ်အမျိုးသားဖြစ်ဖြစ်အချင်းစာရိုက်တာပြက်ပြားနေတဲ့မူရစ်စေဝါနဲ့ဒီပေါ့တောင်းမူရစ်စေဝါတွေတုံးဆွဲနေတယ်နောက်ထပ်အိမ်ထောင်ပြုတ်ထားတယ်ဆိုလို့ရှိရင်တော့မြတ်သွားအဖြစ်အဲ့လိုမျိုးဖြစ်နေတဲ့သူကိုအောက်ထိန်ခွင့်ကတော့ပေးလေးပေးထားမှရှိပါဘူးအခုကိစ္စမှာဆိုရင်အမျိုးသမီးကသူကဒီပေါ့တက်နိုင်တဲ့ဝင်ငွေအထောက်အထားရှိတယ်ကလေးတယောက်ကိုပြုစုစောင့်ရှောက်နိုင်တယ်နောက်ကလေးရဲ့အသက်လည်းအရေးကြီးပါတယ်ကလေးရဲ့အသက်ကလေးဒီမင်းကလေးလာယောက်ျားလေးလာအဲ့ဒီပုံမှာလည်းတရားရုံးကအစင်းသားမှာဖြစ်ပါတယ်ပေါ့နော်မြတ်သွားအဖင်ကတော့အရန်ဒီငေလွန်တဲ့ကလေးတွေကိုမြတ်သွားအဖင်ကတော့မင်းခင်ရဲ့စောင့်ရှောက်မှုကိုကျွန်တော်တို့ပေးတာတွေကျွန်တော်တို့တွေးရပါတယ်အဲ့ဒီတော့တရှုခစ်အမုံတွေမှာဆိုလို့ရှိရင်အမိခင်ကတကယ်ပဲဝင်ဝင်မရှိဘူးအရန်ကိုဒီပေါ့နော်ယောက်ျားနဲ့လဲဒီလိုမျိုးကွာချင်းတဲ့ခါမှာမိခင်ကဝင်ဝင်မရှိဘူးဆိုတော့ညာလဲမိခင်ရဲ့အတော်မိခင်ရဲ့အမတွေညီမတွေကဒီဝင်ဝင်ကောင်းသောကလေးတယောက်ကိုဒီပေါ့ပြုစုစောင့်ရှောက်နိုင်တဲ့သူတွေဖြစ်တယ်ဆိုတာတင်ပြရင်လဲကလေးအုတ်ထိန်ခွင်ကမိအမိကလေးစီကိုပေးတာတွေးရတယ်ပေါ့နော်ဒါကြောင့်ဒီကိစ္စမှာဆိုလို့ရှိရင်ဒီအမျိုးသမီးနဲ့ကလေးကိုပေးမတွေ့ဘူးဆိုတာလဲကျွန်တော်တို့တွေးရတယ်ပေါ့နော်အဲ့ဒီအမျိုးသမီးနေနဲ့သူရဲ့ကလေးအုတ်ထိန်ခွင်ရမှာဖြစ်ပါတယ်တရားရုံးမှာကလေးကိုထင်ကြရမှာဖြစ်ပါတယ်ရေဘူးရအဖြစ်ကျမဒီအမုံမှာတုံသက်မိမယ်ဆိုလို့ရှင်တော့ဒီကလေးအုတ်ထင်ခွင်လျှောက်တယ်ဆိုလို့ရှင်ဒီအမျိုးသမီးကသူဘာကြောင့်အုတ်ထင်ချင်လဲဆိုတော့ဒီပေါ့အုတ်ထင်ခွင်ရတဲ့နယ်ဆိုတာတက်တဲ့အထောက်ထားနဲ့တင်ပြရဲဆိုလို့ရှင်တော့သူအုတ်ထင်ခွင်ရနိုင်တယ်ပေါ့နော်ဘာကြောင့်လဲဆိုလို့ရှင်ပထမသူရဲ့အမုံမှာပြောကလေးကနောက်ရည်စားရသွားတဲ့အဖြစ်တရားအနေနဲ့ကလေးပေါ်မှာမိခင်တရားထက်သူတည်ပြုစုဆောင်ရှောက်နိုင်မလားဆိုတော့မိခွန်းနေမိစရာရှိတယ်ပေါ့နော်ဒါကြောင့်ဒီကိစ္စတွေအမျိုးသမီးတွေအမျိုးသမီးအနေနဲ့အနေနဲ့ကလေးအုပ်ထင်ခွင့်ရှောက်ရမှာဖြစ်ပါတယ်လို့တရားရုံးမှာတကယ်လို့ဥပဒေအကူအညီလိုတယ်ဆိုလို့ရှိရင်ကျမတို့ရုံးကကူညီပေးမှာဖြစ်ပါတယ်ဒုတိယမိခွန်းကတော့ပေါ့နော်ဒီချစ်သူရီးစားဆောင်တွဲကမိတဲ့မိခွန်းပေါ့ဆိုတော့ဒါကောင်မလေးကချစ်သူကောင်လေးရတဲ့ကောင်မလေးကိုဟိုတယ်ကိုခေါ်တော့မလိုက်တော့ပေါ့နော်အပြုံမစစ်လို့ဆိုပြီးတော့ဆွဆွဲပြီးတော့ပောင်ဝင်းကျင်မှာဒီအကောင်မလေးမကောင်းချောင်းကိုပြောပါတယ်တဲ့ဆိုတော့ဘလို့အေးအေးယူဆောင်ရွက်လို့ရပါမလဲဒီဟာကရေဘူးရအဖြစ်ပြောမယ်ဆိုလို့ရှိရင်ဒီပေါ့ဟိုတယ်ကိုခေါ်လို့မလိုက်တဲ့အတွက်နဲ့ကောင်မလေးကိုအပြုံမစစ်တဲ့အကြောင်းမကောင်းချောင်းတွေကအဲ့လိုမျိုးတခြားလူတွေကိုပြောတယ်နှုတ်နဲ့ပြောတယ်စာနဲ့ဖြန့်ဝေတယ်ဆိုလို့ရှိရင်ကောင်မလေးရဲ့ဂုဏ်သိက္ခာကိုကျဆင်းစေတယ်လို့ကျွန်တော်တို့ကဒီပေါ့မှတ်ယူလို့ရတယ်ပေါ့နော်ကောင်မလေးတယောက်အပြုံစစ်ခြင်းမစစ်ခြင်းတွေသူနဲ့မဆိုင်ဘူးပေါ့နော်အဲ့ဒီကိစ္စကိုတခြားလူတွေကိုလည်းအဲ့ဒီပြောတဲ့အပြင်နေပေါ့နော်မကောင်းချောင်းတွေကိုပါပြောလာတဲ့အတွက်နဲ့သူ့ကိုဂျေဘူးရအပြင်ပြောမယ်ဆိုရင်ရာဇသက်ကြီးပုံမှန်900အသက်ရေဖြတ်မှုနဲ့ဆွဲလို့ရမှာဖြစ်ပါတယ်နောက်ထပ်မိကွန်းတစ်ခုကတော့ပေါ့နော်ဒီမိမနဲ့သမီးဖြစ်သူကိုပြစ်ထားပြီးတော့တဲ့ကလေးစိမထောက်ပံ့မယ်မိဘအိမ်မှာသွားနေပါတယ်တဲ့ကလေးကနိုးစွတ်အရွယ်ရှိတာမို့ဒီသူကလည်းကိုယ်တိုင်အလုပ်ထွက်လို့လို့မရဘူးတဲ့ဒါကြောင့်ကလေးစိတောင်းပါတယ်တဲ့မပေးနိုင်ဘူးဆိုပြီးတော့ကလေးခေါ်ထားမယ်ပေါ့ဆိုပြီးတော့ပြောတယ်တဲ့ဆိုတော့ဆရာမအနေနဲ့ဒါကိုဘယ်လိုကြံကြံလေးများပေးခြင်းလဲရှင်ဟုတ်ကဲ့
ခလေးစရဲ့တောင်းတဲ့ခါမှာခလေးစကိုမပေးချင်တဲ့အတွက်နဲ့ခလေးကလေးလာပဲရှိသေးရလားမသိဘူးဒီကိစ္စမှာဆိုလို့ရှိရင်နိုးစိုးအရွယ်အဲခလေးကိုခေါ်ထားမယ်လို့ပြောအယုံနဲ့ခလေးစကကင်းလွှတ်မှာမဟုတ်ဘူးပေါ့နော်ရာဇသက်ကျင့်ထောင်းအမားရာဇဝက်ကျင့်ထောင်းဥပဒေမှာပြောထားပြီးသားပါ ပုံမှန်လေးရှိရှိမှာဒီပေါ့ဇနီးနဲ့အဲတာသမိတွေကိုမှာတာသမိကတရားမဝင်တရားဝင်မွေးလာတဲ့တာသမိတရားမဝင်မွေးလာတဲ့တာသမိကိုခလေးစည်တေထောင်းပေးရမယ်လို့ပြောပြီးသားဖြစ်တယ်တလားကိုရာဇဝတ်ကျင့်ထောင်းရဆိုရင်ကျက်9000ပေါ့နော်အဲ့လိုမျိုးခလေးစည်မပေးချင်တဲ့အတွက်နဲ့ခလေးကို9000ခွာသွားမယ်ဆိုရင်တော့အဲ့လိုမျိုးတော့မရပါဘူးသူဒီခလေးစည် မပေးဘဲနဲ့သူကပြက်ကွက်တယ်အဲ့တော့ဒီမျိုးသမီးရနေနဲ့ခလေးစခလေးကိုပေးလိုက်เสียမလို့ဘူးသူဒီခလေးစမရစေအတွက်နဲ့သူတရားစွဲရလိမ့်မယ်ပေါ့နော်တရားစွဲတဲ့ခါမှာတရားရုံးကခလေးစနဲ့ပတ်သက်ပြီးတော့အမိန့်ချတယ်ဆိုလို့ရှိရင်သူမပေးဘူးဆိုလို့ရှိရင်လေးရှိရှိရာရာဇဝတ်ကျင့်ထောင်းဥပဒေလေးရှိရှိအပတ်တုံးရသူ့ကိုမပေးဘဲနဲ့ပြက်ကွက်နေတယ်တရားရုံးကပေးဖို့ဝရမ်းထုတ်ထားပြီးမှသူကမပေ
Okay, ma'am. ဒီကတော့ကလေးစရိတ်ထောက်ပံ့တာနဲ့တစ်ဆက်တည်းမေးလာတဲ့မေးခွန်းပေါ့နော်ဒါကတော့အမျိုးသားတယောက်ကမေးလာတဲ့မေးခွန်းပေါ့နော်ကလေးစရိတ်ထောက်ပံ့မှုအမိန့်ဒီဂရီကျပြီးတော့မပေးတဲ့အတွက်ထောင်ချပေးဖို့ရှောက်ထားတဲ့အခါမှာတဲ့ရှောက်ထားခံရသူကပေးနိုင်ခြင်းရှိမရှိစစ်ဆေးရင်လိုမလိုသိလိုပါတယ်တဲ့ဆိုပြီးတဲ့မေးခွန်းပေါ့နော်ဒီအမုံးမှာရာရာဇဝဲကျင့်ထောင်ဥပဒေရာဆွဲတာလားတရမမုံရာဆွဲတာလားဆိုတာမသိခွေးဘူးပေါ့နော်ကျမတို့ဒီခလေးစစ်တောင်းတဲ့ခါမှာအာနှစ်မျိုးဆွဲလို့ရတယ်အာရာဇဝဲကျင့်ထောင်ရာဆွဲတယ်ဆိုလို့ရှိရင်ရာဇဝဲကျင့်ထောင်ပုံမှား400ရာတောင်းလို့ရတယ်ပေါ့400ရာတောင်းတယ်ဆိုရင်ကျမခုနကပြောသလိုပေါ့နော်တရားရုံးကအမိန့်ချပေးပြီးအဲ့ဒီအမိန့်ကိုပေးဖို့အတွက်နဲ့ warrant ထုတ်ပေးပြီးမပေးဘူးဆိုလို့ရှိရင်သူပေးနိုင်တယ်မပေးနိုင်တယ်မပေးဘူးဆိုလို့ရှိရင်ထောင်ရှားတော့မယ်ပေါ့နော်အဲ့ဒါကဒီပေါ့400ပုံမှန်400ရာဆွဲတာဒီတရမမုံဆွဲတယ်ပေါ့နော်သူရဲ့ဝင်ငွေရဲ့3ပုံတစ်ပုံဆိုလို့ရှိရင်ပထမတစ်ဆင့်မှာ3ပုံတစ်ပုံသူရဲ့ဝင်ငွေဘယ်လောက်ရှိတယ်အဲ့ဒီအတွက်နဲ့3ပုံတစ်ပုံကိုရလို့ရတယ်ဆိုပြီးဆွဲလိုက်တယ်တရားရုံးကဒီဂရီအမိန့်ချကတဲ့ကပေးဖို့အတွက်သူအမိန့်ချပြီးပြီအမိန့်ချတာကိုမပေးဘူးဆိုလို့ရှိရင်သူရဲ့ပိုင်ဆိုင်မုံကိုအဲ့ဒီခလီစီရဖို့အတွက်နဲ့သူရဲ့ပိုင်ဆိုင်မုံဘာတွေရှိလဲဆိုတာတင်ပြရမယ်ပဲတင်ပြပြီးမှမပေးဘူးဆိုလို့ရှိရင်လက်တရမအကျဉ်းထောင်ပေါ့နော်ဒါကတော့တရမမုံရဲ့အပိုင်းဖြစ်ပါတယ်ပေါ့နော်ဒီပေါ့အလေးရှိရှိရာဇဝဲကျင့်ထောင်ဥပဒေရာဆွဲမယ်ဆိုရင်လက်သူကတရားရုံးကခလေးစစ်ပေးဖို့အတွက်နဲ့အမိန့်ချပြီးပြီလို့အဲ့ဒီအမိန့်ကိုအတူတူဝရန်ထုတ်ပြီးပေးဖို့အတွက်နဲ့ပြောပြပြီဆိုရင်သူပေးကိုပေးရတော့မယ်မပေးဘူးဆိုလို့ရှိရင်သူ့ကိုထောင်တလားထိရှားနိုင်တယ်တလားအတွင်းမပေးဘူးဆိုလို့ရှိရင်အဲ့လိုမျိုးပေါ့နော်အဲ့ဒီတော့တရားရုံးတရားကအမိန့်သုံးမဟုတ်ဒီပေါ့အမိန့်ဒီဂရီတွေချပြီးပြီဆိုလို့သူမှာပေးကိုပေးရမယ်တောင်းဝန်ရှိနေပါပြီ။သူတက်နိုင်တာမတက်နိုင်တာနောက်တစ်ပိုင်းပါလို့ဒီနိုင်ငံသားကိုရောက်နေတဲ့အမျိုးသမီးတွေအတွက်ကိုစားပြုပြီးတော့မေးလာတဲ့မေးခွန်းပေါ့နော်။ဆိုတော့သူကနိုင်ငံသားကိုရောက်နေတဲ့အမျိုးသမီးတွေကတဲ့ဒီနိုင်ငံသားသားနဲ့လက်ထပ်တဲ့ခါမှာပေါ့နော်။နိုင်ငံတကာအသီးမှတ်ပြုလက်ထပ်စာချုပ်ကိုပေါ့တခြားနိုင်ငံသားအဖြစ်မခံယူဘဲနဲ့ဥပဒေနဲ့အညီဘလို့ရနိုင်မလဲတဲ့ဆိုတော့နိုင်ငံသားမှာကြောင်းတက်နေတဲ့ဒီမြန်မာအမျိုးသမီးလေးရှိတယ်ပေါ့နော်ဆိုတော့နိုင်ငံသားသားနဲ့ယူပြီးကလေးတကယ်လို့ရတဲ့အထိတိုင်အောင်တရားဝင်လက်ထပ်စာချုပ်မရှိဘူးပေါ့နော်ဆိုတော့နောက်ပြီးတော့ဒီအဲ့ဒီအမျိုးသမီးတွေကိုယ်တိုင်ရလည်းမြန်မာနိုင်ငံသားဖြစ်ကနေမစွလွတ်ချင်ဘူးပေါ့နော်ဆိုတော့ဆရာမအနေနဲ့ဘလို့ကြံကြံလေးပေးချင်ဆရာမနားလေတလောက်ဆိုလို့ရှိရင်ဥပဒေရတုတ်ကနေနိုင်ငံသားဖြစ်ကဆွန့်လန့်စရာမလိုပါဘူးကျောင်းတက်နေတယ်လို့ဒီရဲ့မှုတ်မှာပြောထားတဲ့အတွက်နဲ့ကျောင်းတက်တာတည်းသူတရားဝင်ဗီဇာနဲ့သွားတက်တာဖြစ်ပါလိမ့်မယ်အဲ့လိုမျိုးဆိုလို့ရှိရင်ကျမတို့အရင်တုန်းကဆိုလို့ရှိရင်1950လေးဗုဒ္ဓဘာသာမိမများအထုလက်ထက်ထိန်းများချင်းဥပဒေရသူကလက်ထက်လို့ရတယ်အခုဆိုလို့ရှိရင်ဒီဗုဒ္ဓဘာသာမျိုးသမီးများလက်ထက်ထိန်းများချင်းဥပဒေရကိုဒီပေါ်လက်ထက်လို့ရတယ်ပေါ့နော်သူဒီနိစ္စရာတန်ယုံကိုသွားပြီးတော့ registration လုပ်ရလိမ့်မယ်လို့ကျမထင်ပါတယ်ဘာကြောင့်လဲဆိုနိုင်ငံသားမှာအာနိုင်ငံသားသားတယောက်ကိုယူလိုက်တဲ့အတွက်နဲ့သူသည်နိုင်ငံသားအဖြစ်ကိုစွန့်လန့်ရမယ်ဆိုတော့မဖြစ်သင့်ပါဘူးဖြစ်လည်းမဖြစ်ပါဘူးမချလန့်ဆိုလို့ရှိရင်နိုင်ငံသားမှာအခုနောက်ပိုင်းမှာနိုင်ငံသားမှာလက်ထက်တဲ့သူတွေလည်းအများကြီးပါအဲ့တော့နိုင်ငံသားမှာကြောင်းသွတ်တက်တဲ့နိုင်ငံသားသားတယောက်နဲ့လက်ထက်တယ်ဆိုလို့ရှိရင်တေချာတဲ့နိစ္စရာသူရဲ့ဒီပေါ့မြန်မာနိုင်ငံဆိုင်ရာတန်ယုံမှာသူ registration သွင်းထားတယ်ဆိုလို့ရှိရင်တော့
ဒါသေးတရားဝင်မှာဖြစ်ပါတယ်ဗောနော်ညာသွားချင်းကတော့ဒီဗောဗုဒ္ဓဘာသာမိမများအထူးလက်ထက်ထင်များချင်းဥပဒေရဆိုလို့ရှိရင်ဘယ်ဗုဒ္ဓဘာသာမိမတယောက်နဲ့ဒီဘာသာချမိမတရားဘာသာချယောက်ျားတယောက်နဲ့လက်ထက်တယ်ဆိုလို့ရှိရင်ဒီဗောမြို့နယ်အုပ်ချုပ်ရေးရုံးမှာမြို့နယ်အုပ်ချုပ်ရေးမုံအာရုံမှာပတ်ပုံတင်ရမယ်ပေါ့နော်အဲ့တော့နိုင်ငံခြားရောက်နေတဲ့အမျိုးသမီးတယောက်နေနေဆိုလို့ရှင်တော့သူကနိစ္စရာတန်ရောက်မှာသူ registration တခုခုဒီဘောအသေးအမှတ်တခုခုအသေးအမှတ်ပြုတခုခုသူလုတ်ထားရဆိုလို့ရှင်တော့ရမယ်လို့ကျွန်မထင်ပါတယ်ဘာကြောင့်လဲဆိုရင်နိုင်ငံခြားကိုလည်းတရားဝင်ကြောင်းသွတ်တက်တာဖြစ်တယ်အဲ့ဒီပေါ်မှာနိုင်ငံခြားသားနဲ့လက်ထက်တဲ့အတွက်နဲ့မြန်မာနိုင်ငံသားကိုနိုင်ငံသားဖြစ်မှုကိုစွန့်လန့်စရာမလိုဘူးလို့ကျွန်မထင်ပါတယ်ရှင်ဟုတ်ကဲ့ဒါကတော့တရားဝင်ចောင်းទាត់တက်နေတဲ့မျိုးသမီးလေးတွေပေါ့เนาะဟုတ်ကဲ့ဟုတ်ကဲ့ဟုတ်အမအနေနဲ့ရောတခြားဗာများထပ်ပြီးတော့ဖြစ်ဆက်ပြောကြကြတာရှိသေးလဲမအဲကျွန်မကတော့ဒါကကျွန်မတို့ဒီပေါ့เนาะမေးခွန်းနေအတူမေးတဲ့ပုံမှာကျွန်မအတက်နိုင်ဆုံးဥပဒေနဲ့ကိုင်းညီအောင်အတက်နိုင်ဆုံးကျွန်မတို့ဖြစ်ပြီးတာပါအဲ့တော့ဒီမေးခွန်းနေမေးတဲ့ဒီပေါ့အော်တရှုတ်အချက်လက်တွေလုံနေပါသေးတယ်ပေါ့เนาะဥပဒေရတကယ်လို့တရားရုံးမှာရေးဆိုတော့မယ်ဆိုလို့ရှိရင်ဥပဒေပုံမှန်အကိုကတတိချာချာနဲ့ကျမတို့ဒီပေါ်တေချာတဲ့ဒီပေါ် instruction အသေးစိတ်ကိုကျမတို့လိုအပ်မှာဖြစ်ပါတယ်ဒါကတော့သူတို့ရဲ့မေးခွန်းတွေပေါ်မှာကျမအတူဆုံးနဲ့ဖြစ်နိုင်တဲ့နည်းလမ်းကိုဖြည့်ကြားပေးခြင်းဖြစ်ပါတယ်တကယ်လို့အသေးစိတ်ဆွေးနွေးမယ်ဆိုလို့ရှိရင်ကျမတို့ဥပဒေရကုစားရဲ့ဖွင့်မြင်ပါရဲ့ hotline ဖုန်းကတဆင့်တော်လကောင်းကျမတို့ email ကတော်လကောင်းမဲ့စစ်ကတော်လကောင်းအသေးစိတ်ကျမတို့အမှုန်ဖြစ်စေအသေးစိတ်နဲ့ဆိုလို့ရှိရင်ကျမတို့တေချာတဲ့ဥပဒေအကိုကအထောက်ထားနဲ့ကျမတို့ဘယ်လိုမျိုးလုပ်ရမယ်ဆိုတဲ့ essence ထိပါကျမတို့ပြောပြနိုင်မှာပါတယ်လို့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါဒါကတော့မြမတိုင်ဝန်ထဲမှာအမျိုးသမီးများ Facebook စာမျက်နှာမှာအများဆုံးမေးမြန်းလာတဲ့မေးခွန်းတွေတဲကတချို့ကိုဖြေကြားပေးခဲ့တာပဲဖြစ်ပါတယ်ဒီအစီအစဉ်နဲ့ပတ်သက်ပြီးဝေဖန်အကြံပြုချင်တယ်ဆိုရင်တော့မြမတိုင်ဝန်ထဲမှာအမျိုးသမီးများ Facebook စာမျက်နှာမှာစာရေးသားပေးပို့နိုင်တယ်လို့ဥပဒေအကြောင်းအရမေးမြန်းချင်တာရှိတယ်ဆိုရင်တော့ဥပဒေရေးရာကုစားရေးဖွဲ့မြမရဲ့ Hotline ဖုန်းနံပါတ်39933-6993 39933-6994လို့ကို24နာရီတိုက်ရိုက်ဆက်သွယ်မေးမြန်းနိုင်ပါတယ်ကျေးဇူးတင်ပါတယ်ရှင်